How about it? Didn't you already? Skibbity toilet. Just saw it. Skibbity toilet. Follow saw it. Bow saw it. View a yay yare. View to toy yare. Era jo jo. Just saw it, bono. Didn't you know? You share can liaro. Skibbity tycoon lulli, bono. Skibbity toilet versus camera man. Bono, homagia. Jury machine, a gila. CIE spigaman barre. Pure CIE, spider skibbity barre. Pure CIE camera man barre. How about it? Joy, didn't you know? So you know. Skibbity. Dom, yes, he saw me. Oh, Joe, who lost it all? Skibbity toilet. Pimla, dao, juice. Camera man. โอเคเดี๋ยวมาโจสเก็บรีดอยล์ละเซยงวะสเก็บรีดอยล์ละเซยงนี่โจรู้ตัวมั้ยว่าที่ละมานี่จ่าเลยกว่าดิมาปะสันใหญ่ปะสันใหญ่โอ้ปะสันทุ่งเซ่อะไรกว่าสเก็บรีดอยล์ละมิวเลยอ่ะปะสันทุ่งนี่ส่วนดิ้นโจส่วนดิ้นโจเลยโจเอ็มไปอ่ะจี้เช่นเลยอ่ะสเก็บรีดอยล์ละเอ็มไปอ่ะจี้เช่นเลยได้รู้แล้วจะดีอ่ะยูท้ายูท้าดิ้นโจเลยอ่ะดิมาดรอปเปอร์เซเว่นปุ๊บเซเว่นป๊อปเปอร์ดรอปเปอร์เพื่อโจดิมาฮ
ာပေါ့ကျွကြည့်ဝေးဝေးနှောက်ပါဗျာ what the hell oh my god ဖြစ်နေတာကျွတော်တော်ကျန်းနေတယ်ကိုလိုအဲ့ကြောင့်ဒီမှာဆက်ဝယ်ထားဆက်ဝယ်ထားမယ်ကိုလိုငွေအများကြီးရစင်ပပပန်ပပန်ငွေအများကြီးကျွငွေက2000ကျော်တော့ရတယ်ဗျာကျွဆက်ရလာချင်းတော့0နဲ့ဆက်ဖြစ်ရနော်အခုတော့2000တော့ကျွမိနစ်ပိုင်းအတွင်းနဲ့လည်းရောက်သွားတယ်ကွာကျွနေရရှိရတယ်โอเคနေရဝယ်ကြည့်အောင်ဟာနေရပြောင်းငါ့ရင်ပက်ထီပဲရှိရဟာနေရနည်းနည်းလေးပဲโอเคဒီလိုတော့လုတ်ပေါ့ကွာပရင်ပေါ့ကဆက်ဝယ်ရအောင်ပါတယ်ဟာခင်ဗျားတို့ကလည်းကွာခင်ဗျားတို့ငွေပဲလုံးပါတယ်ကျွကျွတွေအခုလောစစ်ကဒီမှာငွေထည့်ဝယ်အောင်ဘယ်လိုတော့မလဲ by heart particle giver ပြောင်းဒါပါကြီးလေကွာထူးဆန်းလိုက်တယ်နော်ကျွဝယ်အောင်ကွာအဲ့ဒါလေးကိုငွေစုပြီးတော့โอเคနင်းလာပါရှိတယ် plus 3သိန်းခွဲ cash 249 robux oh my god ကျွဝယ်လိုက်မလားဝယ်လိုက်ရမလားကိုလိုဝယ်လိုက်ရမလားကျွ robux 1000 dividend ထဲမှာကျွဖြုံးပြပါမယ် let's go ပါ robux 1000ဖြုံးပြမယ်ကအခုချိန်ဒီကဝယ်ရ10ရလာကွာမသိဝယ်ကွာဟုတ်လားကျွငွေပေါ့နေဆိုတော့ကျွဒီက robux ဝယ်ဖို့ကျွပြောရမယ်ဗျဘလို့ဝယ်ခဲ့လဲဒီလားဘလို့ robux တွေရခဲ့လဲဒီလား facebook ပေါ်မှာ BLOXDONS blockchain လို့ရှာခဲ့တယ်ပြီးရင် blockchain ရဲ့ page နေပြီးတော့ကျွန်တော်ဝင်ပြီးတော့ robux တွေဝယ်ခဲ့ဗျအဲ့ဒီ page မှာဆိုရင် robux တွေတည်းကလည်းတော်တော်လေးတန်နေဗျပြီးတော့ကျွန်တော်ရဲ့ code MVA 123ကိုသုံးရင်ဘလို့တို့ကနေပြီးတော့ 10% discount တော့ထပ်ပြီးတော့ရအောင်မှာဖြစ်ပါတယ်ခင်ဗျအဲ့ဒါကြောင့်မခုချက်ချင်းပဲ blockchain တွေမှာrobux တွေတွားဝယ်လိုက်ပါပေါ့နော် okay ကျွန်တော်အခု loss ရတော့ဒီမှာရလာတဲ့ percent တွေဒီမှာသုံးနေဗျအဟောအဟောတော်မိုက်တယ်အဟောဒီမှာလဲဒါလေးရသွားချောင်းချောင်းချင်းဆောင်ချင်းချောင်းဆောင်ဆောင်ချောင်းချင်းတော့ချင်းချောင်းတဲ့ချင်းဟောပါလေဒါတီယိုစကားပြောနေပါဝုန်းချင်းခုံးဆောင်ဂုံးဆောင်ဆောင်ဝေးယောစီဆိုဒီဆိုရှယ်တီယိုစကားပါကျော်တကယ်ပြောတယ်တီယိုစကားပါယောပါယောပါပြောမဂါထားတဲ့နေရောင်ဒါလေးကဝယ်လို့ရတယ်ကွာဟာဘာလဲလဲဟာ lifetime နဲ့ what ဝယ်ရှိအောင်ကွာကျိုးဒီမှာထားတဲ့တွေဝယ်ကြည့်မယ်ချက်ဆန်းကွာဘာဘာကောင်းလဲရတာ okay ကျော်ဖွင့်လိုက်တယ်ကျော်ခေါင်းပေါ်ပါရတရဖူရောက်လိုက်ဟာကျော်ကဘယ်တော့ဘယင်ဖြစ်သွားလဲကွာ let's go england ဘယင် fv ရ charles infinity cash 999 rubles ဟာတကယ်ကျွန်တော်ဒီဟာဝယ်လိုက်ရမှာကွာ no ကျော်ဒီဟာဝယ်လိုက်ရမှာဘာလို့ခွားရီဝယ်လိုက်တာလဲ999 rubles ဝယ်ရမှာကွာတကယ်ကောင် mv ရတကယ်ကောင်ဟုတ်ကွာဒီမှာကျော် converter ဆက်ပြီးဝယ်လာမှာကွာ loss ရတော့ oh ho ဒါရှိလိုက် oh my god ကျန်းလိုက်တာရောင်ရေးကျော်ငွေမကုန်နိုင်တော့မိုက်နေပါလား 2x cash ဒီမှာပြီးတော့ buy golden dropper တဲ့ what golden dropper ဘာကောင်းလို့လဲကွာ yeah golden dropper ဘာကောင်းလဲကွာငါဝယ်ကြည့်မယ်တာကြီးဘာဖြစ်လဲ okay golden dropper ကြာလိုက်မြန်ငွေဘယ်လောက်ကြာအော်250ရောင်ကြာတယ်ကွာဟာဝေးဟိုကဟာငါဘယ်တော့ဝယ်လိုက်လဲကွာကျော်ဘယ်တော့ဝယ်လိုက်အောင်ကျော်မမှန်ပြီတော့ဟာအဲ့ golden upgrade ရတယ် okay ဒါလေးဝယ်ကြည့်အောင်ကွာ250 robux ကျော်သုံးဖြုံနေတယ် block sorry ကျွန်တော် robux ကြီးပေးလို့ကျေးဇူးပြိုက်တင်ပါတယ်ခင်ဗျာကျွန်တော်တရားတွေကိုအခုတော့သုံးဖြုံနေပါတယ်ကျေးဇူးပြိုက်တင်ပါတယ်အိုး second floor ဝယ်လို့ရတယ်ကွာဒီမှာကျော် auto collect လေးတော့ဝယ်အောင်ကွာဒီမှာ auto collection ဟုတ်လားချပြဝယ်မယ်ဟုတ်လားချမယ်ကွာဒီမှာကျွန်တော် robux ကြီးကိုကုန်တော့မယ်ကုန်တော့မယ်ကွာ okay auto collectအလေးစီအေးစီအေးစီအေးပြီအော်တိုကောလိုက်လေโอเคလောက်ပြီโอเคရသွားပြီဟာ let's go အဲ့ဆိုသူ့လိုကောလိုက်နေပါနော်ဩဒီမှာငွေတွေသူ့လိုဝင်ပြီစီအေးပြီစီအေးပြီ buy fire throw လေ buy ice throw လေ rainbow တွေဟာဒါတွေကလိုအပ်လို့လားမလိုအပ်ဘူးဗျာဒါပေမဲ့ i purple you ဖြစ်တဲ့အတွက် rainbow ကွာချ rainbow throw ဝယ်လိုက်တော့မကွာလှတာပေါ်တော့အနေစုံတော့ဒီမှာကြည့်ရညာခဏလာလမ်းရှောင်ရင်ပေါ်လိုက်မယ်လမ်းရှောင်ရင်ပေါ်လိုက်မယ်ပြမပေါ်လာရအောင်ပြဘယ်မှာကြည့်ရလဲကွာ rainbow throw လေအာမိုက်လိုက်တော့ကွာကုလို့ရပြောင်းလဲအောင်ကြည့်ရဩဒီမှာလေးငွေတွေဝယ်လို့ရတယ်ကွာငွေဒီမှာ 1m cash 800 robux oh
မိုက်လိုက်တာဟုတ်ပြီဒီမှာ light တွေဝေလို့ရတယ် light တွေ okay မီးထွန်း brown မီးတော်လင်းလာပြီဟုတ်ပြီပေါ်ထက်တက်အောင်ကျော်ပေါ်ထက်မှာလေဒီမှာပြုတ်ပြင်းလုံးမယ်အဲဒီမှာနေရံဝယ်မယ်နေရံမြစ်မယ် brain ပေါက်လုံးမယ်ဒါဝယ်မယ်ဒါဝယ်မယ်ဘာတွေလဲမသိကျော်ဝယ်လိုက်တာပဲခေါင်းမိုးနဲ့မီးနဲ့ပေါ့နော်ကျော်ဝယ်လိုက်တာဘာတွေလဲမသိကျော်ဇွတ်ဝယ်နေပြဗျာဆိုကျွန်တော် I am very rich ဖြစ်နေတော့ကွာကျွန်တော်ဇွတ်ဝယ်လိုက်ရဗျာဟာကျွန်တော်မှာငွေတွေကကုန်သွားရအသုံးလိုက်ရကုန်သွားရဒါမဲ့အစေးပေါ့လွယ်လွယ်ကူကူနဲ့ကျွန်တော်ငွေတွေကပြန်ရတယ်ဗျာဒီနေ့ကတော်တော်လေးကိုချက်ချက်တွေ့လာငွေတွေစက်စက်ချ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 င်းချက်ချင်းကလည်းအများကြီးဝင်နေရပြဒါမီးတက်မီးတက်ဟွာလေးဟာဟာလို့လို့လိုက်ရမီးလောင်မီးလောင်နိုင်လို့လိုက်ရအဲဘာလို့လဲကွာမီးလောင်နိုင်ရပေါ့လေးရမင်းကမဟုတ်တော့ကွာဟုတ်ပြီအဲ့ဆိုကျွန်တော်တို့မှာတော်တော်လေးကိုကိုယ့်အိမ်ကိုကိုပြင်ဆင်ပြီးပေါ့နော်အဲ့ဒါကျွန်တော်တို့ကျွန်တော်ရတယ်စပယ်တွေဒီဓာတ်တွေပါတုံးပြီးတော့ကျွန်တော်သူများအိမ်တွေသွားပြီးတော့နေချက်မယ်ဗျာသူများအိမ်ကလောင်နေသွားတက်မယ်ဟုတ်လားဆိုတော့ဒီမှာ bro ပြန်ပြန်ဒီလေးစားโอเคငါတော့မသေးပါဘူးနော်ဟောရီကွာဝဲဒီဓာတ်တွေကဝဲရလားကွာ hey skibidi toilet တွေမင်းတို့ကဘာမှလဲရောက်ရောက်ရဲ့ဟိုပါကြည့်ဦးဟာ skibidi toilet စရာကြီးဟာစရာကြီးတော့ပုံးတယ်စရာကြီးအဲ့ဒီကဘာကြီးလဲကွာကောင်းတစ်ခုဘွား skibidi ဟိုမှာ spider skibidi skibidi သူများရင်ကျွန်တော်ဝင်ခွင့်ပြုပါကျွန်တော်ကဝင်ခွင့်ပြုပါကျွန်တော်ဝင်ခွင့်ပြုပါလောက်ပါကွာ let me in please bro let me in ကျွန်တော်ဝင်ခွင့်ပြုလောက်တင်နေအဲ့ဆိုရင်သူများအိမ်သွားမယ်ဟုတ်ပြီတခြားတယောက်ရဲ့အိမ်သွားရမယ်ကွာတခြားတယောက်ဘယ်ဟာအိမ်ဆောက်တယ်အော်ဟိုမှာတယောက်တင်အော်ဟိုမှာတယောက်ဟိုမှာတယောက်တွေ့တာကြီးရေငါ lobby ငါ lobby ဟေးတိုက်ဘာလို့ပတ်ခုံရလဲဒီကောင်တကယ်အောင်ကျွန်တော်ခုချိန်ထိဗျာ infinity money မဝဲလိုက်ရကျွန်တော်အရင်အောင်နောက်တိုင်ရနေတော့ okay ဒီထက်ကျွန်တော်ဝင်လို့မရကွာဟေးသူတို့ gate တွေပိတ်ထားရတယ်အဲ့ဒီ gate တွေထဲဝင်လိုက်ရင်လေတေသွားမှာအဲ့ဒါကြောင့်အဆင်ပြေပေါ့ညဒါဘသူအိမ်လဲကွာဟာဘသူရဲ့အိမ်မှာမဟုတ်ကွာဒီကညငါအိမ်ဝဲလို့ရလာကွာ double အိမ်ရတာပေါ့ကွာရလာကွာညမရဘူးကွာဒီမှာလဲဒီမှာတခြားတယောက်ရဲ့အိမ်တဲ့ဝင်ကြည့်အောင်ကွာ hello အားမှာထင်းတဲ့တိုင်းပဲတေသွားတယ်ပြာမမိုက်ဘူးကွာသူများရင်တဲ့ဇုတ်ဝင်ရှင်နဲ့ဝင်လို့မရဘူးညဒါဘာကြီးလဲကွာအော်ဒီမှာ particle လေးအသေးပုံလေးထွက်တယ်လဲစီအိုင်ကွာစီအိုင် MV ရဲ့ဒီမှာစပွဲဝယ်လိုက်တယ်တဲ့ကြိုးဒီမှာထိုင်ကုန်ဝယ်လိုက်တယ်အော်ဒီမှာ meeting ထိုင်လို့ရတယ်ကွာဟုတ်ပြီတိုက်တော့ငါတို့ဒီနေ့မှာတော့ skibidi toilet တွေကိုဘလို့နှင်းနှင်းရမလဲကင်မရာမန်တွေဘလို့ကြီးဝါတိုးတက်မလဲဆိုတော့ကြိုးဆွေးနွေးသွားမယ်ဒီမှာ meeting တွေလှုပ်လို့ရတယ်ပုံတော့အဲ့လိုလေး meeting တွေလှုပ်လို့ရပါတယ် okay third floor လုပ်မယ်တတိယထက်ပြဒီမှာငွေထုတ်ဆက်ရောရောပြငွေထုတ်ဆက်ရောပြမဟုတ်တော့အော်ဒီမှာငွေထုတ်ဆက်ကဒီမှာကိုကြိုးငွေထုတ်ဆက်ရင်မဝယ်ဘဲနဲ့ကျန်တဲ့ဟာတွေရှောက်ဝင်နေရတကယ်ပြဒီမှာ mega dropper တွေရောဟာဒါဝယ်ဖို့တော့ကျွန်တော်မှာ robots ကုန်သွားပြီကွာโอ้เดี๋ยวไม่จีบออกอย่างเงินวินไรอ่ะ what the hell 330 oh my god มาไล่ตาอย่างเงี้ยเดไม่ผิดเลยอ่ะ extra converter อ่ะดิ convey อ่ะเปียโอเคเดี๋ยว extra ဝင်ได้มั้ยค่าซ่องอมลีจูตะเทดิพี่ตะเทดิพี่ตะเทดิพี่ครับเดี๋ยวมา mega operator อย่างเงี้ยจูมา robots อ่ะบลาไว้เจนတော့อ่ะเลยกว่าเนเน่เลยเจนတော့เลย hell นะกว่ากုံเลยล้อเซไม่กုံหรอกจูเว้ยว่ะดิกว่าเนาะโอ้ดิมา950ตอง oh my god เนี่ย buy gear เลย what buy gear เลยไม่ดีเนาะแต่ทีอ่ะยูโลไม่เอากว่าดิอ่ะ buy เลยว่ะอ๋อไม่รู้ขนานกูมาดิมา lightning ထွက်เนี่ยလေဒီမှာ CSC တောက်နေပြီးတော့တဲပုံထွက်နေခန်းတော့ကတော်မိုက်တယ်ဗျ gear ဝဲလိုက်ဒီမှာအော်တက်တက်လာရအောင်ဒီဟုတ်တာဗောဘာလို့ရလဲအော်ပြစ်လို့ရတယ်ကြောက်ဒီလိုခိုးလို့တက်တက်မဟုတ်ရဘန်မန်တက်တက်ကွာ Spider-Man လုံးလို့ရတယ်ရတွေ့တွေ့လာလူကိုအဲ့လိုဆွဲသွားအလဲ Spider-Man လုံးလို့ရတယ်ကွာတော်ပြီအဲ့ဒါကြီးကငါမတုံးတက်ဘူးကွာ gear ဆက်ဝယ်ကြည့်အောင်ဟာဒါပါကြီးဆေးရရတောက်ရလာကွာဟုတ်တယ်ဟာ what လူခဲရအောင်တကယ်ဖြစ်သွားရကြောက်ဒီကတကယ်ကြီးကိုအိုင်ပါပဲယူသွားကြောက်လူမြန်သွားရအောင်ဟုတ်ရလူတော်တော်မြန်သွားရဟာ what the hell ဒါရတကယ်မဟုတ်ပါဘူးမဟုတ်သေးပါဘူးကွာဘာလို့လူဒီလောက်ကြီးမြန်နေရလဲကွာ gear ဆက်ဝယ်ကြည့်အောင်ဟေ့တဲတော့စီလက်အိဟရရောရမဟုတ်တော့ဟရရောရမရမဟုတ်တော့ဒါပါလေအချိန်ရက်စီရလားဟေးအချိန်ကိုတကယ်များရက်စီရလားအချိန်ကိုတကယ်များရက်စီလားမသိဘူးဒါဟိုဒီမှာပါရိုက်လို့ရပါရှာဟုတ်လေပါရှာတဲ့ဟာကြီးကဝေါဒရမိုက်တယ်ကွာဘာကြီးလဲဟိုဒီမှာနောက်ထပ် extra drawer တခုရှိသေးရဲ့ကွာ 35k okay ခဏစောင့်ရကျိုးအေး robots သုံးသေးကွာကျောင်းမှာ robots တွေရန်နေလုံးသွားရေ shot သုံးတော့မယ် robots တွေ shot သုံးတော့မယ် okay ဒီမှာ trash drawer ရ trash drawer တော့မဟုတ်ပါကွာမင်းဟာကြီးကအမိုက်ချဆက်တော့မဟုတ်ပါတော့မင်းဟာအေးအောက်မှာဘာမှရှိတော့အော်တခုရှိသေးရဲ့ကွာဝေါ let's go မိုက်တာပေါ့ကွာနောက်ထပ်မလေးအများကြီးဝင်တော့မယ်ကွာရောင်ကြီးဟာငါတင်150ဒေါ်လာမယူလိုက်ပါကွာဟုတ်လားရှေ့တော့တသိန်းခွဲဒေါ်လာလေးဘာလို့ယူလိုက်တာလဲတသိန်းခွဲအခုဘယ်တော့မှမရှိတော့ကွာဘာလို့ဝယ်လိုက်လဲကွာကျွန်တော်ဟိုဒီမှာဒီခုရောင်ဘယ်တော့လဲအာ950ဒီကွာအိုးလော့ကျန်းလိုက်တာဟုတ်ပြီတတိယထက်ဆက်ဝယ်လိုက်မယ်တော့ဟာတတိယထက်ဟာဒီကြောင့်ဈေးကြီးသွားပြီကွာဒီမှာ9000တောင်နေရန်တော့ဘာမှမရှိတဲ့နေရန်လေးတခု9000ပြုတ်ဒီမှာပတ်စံထုတ်ဆက်က6000လေအိုးဒါပေမဲ့ဒီအပေါ်ထက်တော့နေရန်မကလဲပါထူးလဲတော့ဘာလို့အပေါ်ဆုံးထိဘယ်ကောင်တက်မလဲကွာတော့အဲ့ဒါကြောင့်မလို့ကျွန်တော်ဒီဟာဝယ်မနေတော့ကွာငွေထုတ်ဆက်အလဲပြော ultra profit drop oh my god ဒီကောင်ရေတော်တော်ကျန်းတော့မထင်နဲ့ double money တော့ရင်တလားဘယ်လောက်ရေ149 oh no မလုပ်သေးဘူးရောင်ကျွန်တော် money အလောက်မရှိဘူး double လုပ်ဖို့ခဏခဏအိမ်ပြင်မှာတကောင်ရှိတယ်သူ့ကျော်သွားပြီးပါရှာမယ်ပါသွားရှာမယ်အမ်ကောင်းပါပါသွားရကောင်းပါမီးဖို့ရောင်းပါသွားစဲကောင်းပါ hamburger ထုတ်ချက်ပေးစဲကောင်းပါမီးဖို့ရောင်းနေဘာလို့ထွက်လာခဲ့ရလဲဟိုဒီကောင်ကကျွန်တော်နိုင်ရှင်းနေရတယ်ပါရှာအလုပ်ကောင်းမလုပ်လားခင်ဗျာခင်ဗျာပါလားမီးဖို့ရောင်းထဲမှာဝင်နေမီးဖို့ရောင်းထဲမှာဝင်နေထမင်းသွားချက် okay တော့ကျွန်တော်ဒီမှာတတိယထက်ပြန်သွားမယ်ပစ္စည်းတွားဝင်မယ်ဆေးရေတောက်လိုက်ပါဦးကိုလူရကျွန်တော်အပြင်းပြန်အောင်ပါနော်ဆေးရေလေးတောက်လေကွာ reloading နဲ့ရောင်ချက်ချင်းတောက်လို့မရဘူးကွာ reload time ရှိတယ်ကွာပါရှာတာလေတော်မိုက်လေကွာ
没嘛，都八多钱的瓜，比妈的楼楼啊肉，差不样嘛呗。我给叫你嘛，阿说宝贝着吧 ，1K 1.9K 哦 ，What？Let's go， 就这体有嘛 ，double a triple 的体力皮多没就，阿比昂为恁奶奶在商量，第二期稍微样瓜，第二期第二期，但是 bro 叫 helicopter 卡比亚卡比亚没 ，helicopter 卡，呀 helicopter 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 helicopter， bro 这路卡得哪呀？这路卡得人高半天嘛 ，yes 路也比多，看没？阿弟嘛，阿瑞达的嘛 ，2K 我们 2K。Oh my god, I'll be happy to have someone like Bobby Dropper. Oh ho, the machine is young. 3K, 3K and the build, what 3.1K? Yeah, I'm not like what? 3K and the 3.1K, yeah, I'm not like what? The Yaki live young, I am. Me a bay, yeah, me a bay, like what? The Yaki live young, what? Me a yah, huh? Hobby, the macho, now take extra convey of a tower like on me. Oh ho, the machine, the tether down, young, hey.Oh my god. Here, the man, the two sided egg. Diamond draw by the young, huh? Diamond is trauma, young, sing it on. Here, here, I talk at all, you go, me bob lutella, eh? Here, I ay, ah, Lisa, and Lily, me bob lutella, eh? Oh, dee, make home lamala, young, the gay gang, wah, me, what, canada, dee, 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 dee,用不露这样来过，有耶，我真的用，看见吗？哇，都是 CIA 的，这个，啊，这样困难哇，有，哎呦，哪里讲翻那边别得地了，哎，叫人那样，哎呦，哪里讲翻那边别得地来 ，OK， 好比就要保持多没，这么就 skipper 多那里，塞表么对呀吧了哈 ，skipper 多那里别嘛的呀 ，what， 给好比瓜，还是就的嘛 ，diamond drop 吧的，从未来都没 ，diamond drop 吧，吼吼吼，有耶，不老叫嘞，超级 ，oh my god， 还有 ruby drop 吧的哟，哈 ，ruby 的要查一下，就的嘛。生意样 ，Ruby 不落好嘞，把这边也弄不 ，Ruby 把落好了把这边嘛了，叫我们这边叫你瓜，叫你嘛公费也我嘞样，打把伊嘞瓜，哈，你努力瓜来嘞，要瓜来要拔出嘞瓜，要俺那瓜不算我的瓜，没办法，东山米也把瓜，我后面南阳的围路也的瓜，好比南阳的就对嘛，米来没，我路来没，要围路路来没，我讲的没拉南路不喏，这个我的不路拉路拉的没有叫我们这边瓜，俺我弄吧嘞，都弄啊，十几里烟搞弄吧这边。好比就加一上面那白马咯，就哩 ，Ruby Dropper 外婆 ，Money 留那一边，回来到没的嘛 ，Ruby Dropper， 我老家嘞，哎呀，我对象没有 ，9K， 哦 ，9K 让我吃了一下，哇，说买的过的嘛，哦，我说就 ，D 啊 ，D 天嘛就老子了，啊，这天片怎么片的呀，就钱哪种片的，哈瓜，好比好比，你嘛别都别查一个，你嘛记来，要他别都别查，咱们别讲多别的那个，要楼下我你嘛别讲别的啊嘞，把都话不修的瓜，说阿龙你嘛那是来一把嘞，喏，就哩 ，Skipper 找来金手表就出来一边 ，Skipper 找。再来，我们对开一遍。